One channel ရဲ့ ပရိသတ် များ အားလုံး ပဲ မင်္ဂလာ ပါ ရှင် 3 မိနစ် ကျမ်းမာ ရေး အစီအစဉ် က နေ တရားလေး ကြိုဆို လိုက် ပါ တယ် ဒီနေ့ ရဲ့ 3 မိနစ် ကျမ်းမာ ရေး အစီအစဉ် မှာ ပြောပြ ပေး သွား မယ့် အကြောင်း အရာ လေး က တော့ အခု နောက် ပိုင်း မှာ အစာ သုံး မှု များ လာ ကြ တဲ့ ပေါက် သီး နဲ့ ပတ်သက် တဲ့ ကျမ်းမာ ရေး ဘုဒ္ဓတာ လေး တွေ ပဲ ဖြစ် ပါ တယ် ဒီတော့ အစီအစဉ် လေး မ စ ခင် မှာ ကျမ ရဲ့ One channel ကို Subscribe လုပ် ပေး ခဲ့ ပါ အောင် ရှင် အသစ် တင် နိုင် သိ ရ အောင် လို့ လည်း ဘေး နား က ခေါင်းလောင်း လေး ကို နှိပ် ပေး ခဲ့ ပါ အောင် နော် ပေါက်သီးကချွတ်ချွတ်ချင်းချင်းလေးနဲ့အရသာရှိတာကြောင့်အချို့ပွဲတွေကိတ်မုန့်တကြားလုံးတွေနဲ့မုတ်တွေပြုတ်လို့ရမှာထည့်သွင်းအသုံးပြုကြသလိုသီးအစာအနေနဲ့လည်းပေါက်သီးကိုအစိမ်းစားတာမျိုးတွေရှိပါတယ်ပေါက်သီးမှာကယ်လိုရီပမာဏနဲ့ပါပြီးတော့ဗီတာမင်နဲ့တက်တူတက်တွေနဲ့အတော်အသင့်ပါဝင်ပါတယ်ပေါက်သီးမှာဓာတ်တိုးဆန့်ကျင်ပစ္စည်းတွေကျွဲဝစွာပါဝင်နေပြီးတော့ကျန်းမာရေးအတွက်အထောက်အကူပြုတ
တယ်။ပေါတိမှာဓာတုဆန့်ကျင်ပစ္စည်းတွေကြွယ်ဝစွာပါဝင်လာကြောင်းပန်းနာရင်ကျက်သက်တာစေတဲ့စီ၊ချောင်းဆုပြောက်စီအနာကျက်စီတန်ချစီရောင်ရမ်းမှုသက်တာစေတဲ့စီဝမ်းပျော့စေ၊ဝမ်းနှုတ်စေတွေထုတ်လို့ရမှာအသုံးပြုသလိုအစာအိမ်ဝေဒနာတွေအတွက်လည်းအသုံးပြုလို့ရပါတယ်။ပြီးတော့စီးချို့ဝေဒနာတွေရိအနေနဲ့လည်းစားသုံးမှုအထူးသင့်တော်ပါတယ်။ပြီးတော့သွေးတိုးယောဂါကိုထိမ့်ညှိပေးတယ်။ပေါတိမှာသွေးတိုးတာကိုသက်သာစေနိုင်တဲ့ပိုတက်ဆီယမ်ဓာတ်တွေတင့်တင့်မြတ်စွာပါဝင်လာကြောင်းပေါတိကသွေးတိုးတာကိုထိမ့်ညှိပေးနိုင်ပါတယ်။ဇီဝဓာတုဓာတ်ပေါင်းတွေကကိုလက်စတရောကိုကျဆင်းစေပါတယ်။ပြီးတော့မကြသေးခင်ကလှုပ်ဆောင်ခဲ့တဲ့လေးလောင်မှုတွေအရာပေါတိကအဆုတ်ကန်ဆာကိုကုသမှုမှာအကျိုးရှိစေနိုင်တယ်။ပေါတိမှာကန်ဆာဆဲတွေကိုတိုက်ဖြတ်နိုင်တဲ့အစွမ်းသတ္တိရှိတာကြောင့်ကန်ဆာကုသမှုမှာအထောက်အကူပြုနိုင်ပါတယ်။ပြီးတော့အာရုံကြောပြဿနာတွေကိုသက်သာစေတယ်။ပေါတိမှာ free radical တွေကိုထိန်းချုပ်နိုင်တဲ့အစွမ်းရှိတာကြောင့်အာရုံကြောဆိုင်ရာယောဂတွေအပါအဝင်ယောဂတော်တော်များများကိုကုခံရမှာအထောက်အကူပြုပါတယ်။ပြီးတော့အမြင်အာရုံကောင်းမွန်စေတယ်။ပေါတိမှာ vitamin A ကျွဲဝစွာပါဝင်တာကြောင့်နေ့စဉ်လိုအပ်နေတဲ့ vitamin A ပမာဏကိုလုံလောက်စွာထောက်ပံ့ပေးပါတယ်။ဗီတာမင် A ကမျက်လုံးကိုကျန်းမာစေပြီးတော့ရေတိမ်ဖြစ်တာနဲ့မျက်လုံးကြွက်သားတွေပျက်စီးလာကိုကာဝယ်ပေးပါတယ်။ပြီးတော့အရိုးတွေကိုကြန့်ခိုင်တန်ဆွမ်းစေတယ်။ဘောက်တိကအမျိုးသားတွေမှာဖြစ်တတ်တဲ့ဒူလာနဲ့အရှည်ပြားနှိမ်ညမ်းရှောင်ရမ်းတာကိုလည်းကုသရမှာအသုံးပြုနိုင်ပါတယ်။ပြီးတော့ကိုခံအားစနစ်ကိုတိုးမြှင့်ပေးနိုင်တယ်။ဘောက်တိမှာဗီတာမင် C ပါဝင်တာကြောင့်ခန္ဓာကိုယ်ကလိုအပ်တဲ့ဗီတာမင် C ကိုပြည့်ဝစေပါတယ်။ဗီတာမင် C ကကိုခံအားစနစ်ကိုတိုးမြှင့်ပေးပါတယ်။နောက်တစ်ခုကအသေးကျန်းမာစေရေပေါတိကခန္ဓာကိုယ်တွင်းကိုလက်စတရောပမာဏကိုထိန်းညှိပေးပြီးတော့အသေးကျန်းမာရေးကိုကောင်းမွန်စေပါတယ်။ကြောက်ကပ်ကိုလည်းကျန်းမာရေးကောင်းမွန်စေပါတယ်။ပေါတိကကိုယ်တွင်းကအဆိပ်တောက်တွေကိုဖယ်ရှားပေးပြီးတော့ဆီးရွှင်စေတာကြောင့်ခန္ဓာကိုယ်ရဲ့ကပိုရှန်နေတဲ့အဆီတွေငံတက်တွေနဲ့ပြန်ရည်ကျောစနစ်တွေကအဆိပ်တောက်တွေကိုဖယ်ရှားဆွထုတ်ပေးတာကြောင့်ကြောက်ကပ်ကိုကျန်းမာစေပါတယ်။အေးမီတုတ်ခွေတွေကိုတက်တာစီရဲတက်တိုးဆက်ကျင်ပစ္စည်းတွေကြွယ်ဝစွာပါဝင်တဲ့ပေါတိကအေးမီတုတ်ခွေဖျားနာမှုကိုကာဝယ်ပေးနိုင်ပါတယ်။ပေါတိကိုတနေ့နှစ်ကြိမ်ရင်းနှီးနဲ့စားသုံးပေးမယ်ဆိုရင်တော့နှာခေါင်းပိတ်တာကိုတက်တာစီမှာဖြစ်ပြီးတော့နေလို့တက်တာလာစီမှာဖြစ်ပါတယ်။ဗီတာမင် C ကျွယ်ဝရယ်ပေါတိမှာတမရသီးထက်ဗီတာမင် C နှစ်ဆလောက်ပါဝင်ပါတယ်။ဓာတုဆက်ကျင်ပစ္စည်းကျွယ်ဝတာကြောင့်ပေါတိစားသုံးပေးတာကနှလုံးသွေးကြောဆိုင်ရာယောဂါလေးဖြတ်ခြင်းကန်ဆာယောဂါတွေမဖြစ်အောင်ကာဝယ်ပေးပါတယ်။အခုလိုမျိုးအကျိုးများလာတဲ့ပေါတိမှာဘေးထွက်ဆိုးကျိုးတွေလည်းရှိပါတယ်။ဒီတော့ဘေးထွက်ဆိုးကျိုးတွေကဘာတွေဖြစ်မလဲဆိုတော့မမဲ့သေးတဲ့ပေါတိမှာဓာတ်မတည့်မှုကိုဖြစ်စေနိုင်တဲ့အဆိပ်ရှိတဲ့ alkaloid အနေနဲ့ပါဝင်နေရကြောင်းပေါတိကိုမမဲ့ပဲနဲ့မစားသုံးသင့်ပါဘူး။ cherry သီးမျိုးရင်းဝင် berry သီးမျိုးရင်းဝင်အသီးတွေအပင်တွေနဲ့ဓာတ်မတည့်သူတွေအနေနဲ့ပေါတိကိုမစားသင့်ပါဘူး။ပြီးတော့ vitamin C, vitamin O တို့နဲ့ဓာတ်မတည့်သူတွေအနေနဲ့လည်းပေါတိကိုလုံးဝမစားသုံးသင့်ပါဘူး။ဒါကတော့ပေါတိကိုစားသုံးတဲ့အခါမှာသတိထားရမယ့်အချက်လေးတွေပဲဖြစ်ပါတယ်။ကဲအခုဆိုရင်တော့အခုနောက်ပိုင်းမှာစားသုံးမှုများလာကြတဲ့ပေါတိရဲ့ကျန်းမာရေးကောင်းကျိုးလေးတွေနဲ့ဆူကျိုးလေးတွေကိုပြပြပေးခဲ့ရပါပဲဖြစ်ပါတယ်။အခုလိုမျိုးအကျိုးရှိစေမဲ့ဗီဒီယိုလေးတွေကိုကျမတို့ One Channel ကနေစစ်စစ်မပြတ်တင်ဆက်ပေးဖို့မှာဖြစ်တဲ့အတွက်ကြောင့်ဆက်ဆက်ဆောင်ကြည့်အားပေးကြဖို့မမေ့ကြပါနဲ့ရှင်။ One Channel ရဲ့ပရိသတ်များအားလုံးပဲယောဂဗျာတွေကင်းဝေးပြီးတော့တာယာပြည့်ရွှင်တဲ့ဘဝတွေကိုပိုင်ဆိုင်နေကြပါစေ။Thank you.